ရှမ်းပြည်နယ်ရှေ့ပိုင်းတာချီလိတ်မြို့မှာမြန်မာထိုင်းနိုင်ငံကြားချစ်ကြည်ရင်းနှီးမှုပုံမခိုင်မာစေရန်ဗုဒ္ဓသာသနာတော်ထွန်းကားပြန့်ပွားစေရန်ကုသိုလ်ကောင်းမှုများစုပေါင်းဆောင်ရွက်နိုင်ပြီးသာသနာတော်အတွန်းရှည်တည်တံ့ခိုင်မြဲစေရန်ရည်ရွယ်ပြီးနိုင်ငံချစ်ကြည်ရေးစွန်းစံစိန်လောင်းလူပွဲနဲ့ပရိသပင်စိုက်ထူပူဇော်ပွဲခမ်းနားကိုဒီနေ့မနက်ပိုင်းကစံဆိုင်ကရက်ကွက်ရှိနဂါးနကောင်ကျောင်းတိုင်းမှာကျင်းပပါတယ်ပထမစွာဒေသခံရှမ်းတိုင်းရင်းသားရိုးရာယဉ်ကျေးမှုဖွဲ့များကတိုင်းရင်းသားကများဖြင့်ကြိုးဆိုပြီးတာချီလိတ်တပ်နယ်မှတာဝန်ရှိသူများခရိုင်ထွေထွေအုပ်ချုပ်ရေးဦးစီးဌာနဒုတိယခရိုင်အုပ်ချုပ်ရေးမှူးဦးသက်ဦးဆွေခရိုင်ရဲတပ်ဖွဲ့မှူးမြို့နယ်စီမံခန့်ခွဲရေးနှင့်အုပ်ချုပ်ရေးကော်မတီဥက္ကဋ္ဌဦးကျော်စွာမျိုးနဲ့ခရိုင်မြို့နယ်အဆင့်ဌာနဆိုင်ရာများထိုင်းနိုင်ငံဘာသာရေးဦးစီးဌာနဒုတိယညွှန်ကြားမှုချုပ်မစ္စတာပကြနာပညာတတိချင်းခရိုင်ရေချင်းမှုဦးစီးဌာနမစ္စတာပိတ်တန့်ကြံသည်ဦးဆောင်တဲ့ဌာနဆိုင်ရာတာဝန်ရှိသူများနဲ့ဗုဒ္ဓဘာသာနယ်ဝင်အလူရှင်များကဆရာတော်တန်ဃာတော်69ပါးတို့အားစွန်းစံစိမ့်တဲ့လူဝဲပစ္စည်းများကိုစုပေါင်းလောင်းလူကြပါတယ်။အဲ့ဒီနောက်အပရိသတ်များကနဂါးနကောင်ကျောင်းတိုင်းဆရာတော်မြို့နယ်တန်ဃာနာယကဥက္ကဋ္ဌအကမကဏဝစကပန္တိတဗတ္တနာသုတမသာသနာတက္ကသီလဓမ္မစရိယာBA Buddhism MA တီးလင်္ကာထံမှ၅ပါးသီလခံယူဆောက်တည်ကြပြီးတန်ဃာတော်ရှင်သူမြတ်များရုပ်ပွားချီးမြှင့်တော်မူတဲ့မင်္ဂလာတုံယတနာတုံမေတ္တာတုံပြေတရားမြောင်ကိုနိုင်ယူကြည်ညိုကြပါတယ်။အဲဒီနောက်လူရှင်များကနဂါးနကောင်ကျောင်းတိုင်းဆရာတော်နဲ့ထိုင်းနိုင်ငံမှာဆရာတော်တို့အားမူထားပြီးဆရာတော်တန်ဃာတော်များအားနဝကမ္မဝတ္ထုငွေနဲ့ပရိသပင်များစက္ကပ်လူတန်းကြကနဂါးနကောင်ကျောင်းတိုင်းဆရာတော်ထံမှမြန်မာထိုင်းလူရှင်များနဲ့အပရိသတ်များကအနုမောဒနာတရားနာယူပြီးလူဒန်းမှုစုစုတို့အတွက်ရည်စဲသွန်းချမြပေးဝေကြပါတယ်။ဆိုပါခန္ဓာကိုမြန်မာထိုင်းနိုင်ငံမှဌာနဆိုင်ရာတာဝန်ရှိသူများတန်ဃာတော်များဒေသခံပြည်သူများနဲ့အလူရှင်များစုစုပေါင်း1500ဦးခန့်တက်ရောက်ခဲ့ကြတယ်လို့သတင်းရရှိပါတယ်ခင်ဗျာ။